ဒီကိုရန်တော်ဆိုတဲ့ချင်းလေးက E flat key ဖြစ်တယ်အဲ့တော့ကျွန်တော်တို့က E flat key ဖြစ်တဲ့အတွက်ဒီကပ်ပိုကိုဒီ3ကွက်မြောက်မှာထားပြီးတော့ကျွန်တော်တို့ဒီ A minor position လေးနဲ့တီးရပါမယ်နော်တကယ်တော့ C minor ပေါ့နော်ဒီ A minor ပုံစံပါမယ်ပြီးရင် G ပါမယ်ပြီးရင်သူကဒီ verse မှာ F major 7လေးပေါ့ F major 7ကိုကျွန်တော်တို့ F က1နှစ်အပြည့်မကန်မဲနဲ့တစ်ကလေးကို open ထားတာ F major 7ပေါ့နော် F ဒါ F ပြီး F major 7တစ်ချိုး open တန်လေးပါတာပေါ့နော်အဲ့တော့ဒီချင်းလေးက piano style နဲ့တီးသွားတာဆိုတော့ဒါပေမဲ့ကျွန်တော်တို့ဂီတာလေးနဲ့ဆိုရင်ကျွန်တော်တို့ငါးကျိုးလေးကိုလက်မလေးနဲ့တီးလိုက်မယ်ပြီးရင်ကျွန်တော်တို့လက်ညှိုးလက်ကလေးလက်ကြွယ်ဒီလက်သေးလေးနဲ့ပေါ့နော်ကျွန်တော်ကျိုးလေးတွေကိုအဲ့လိုမျိုးလေးခတ်ချလိုက်တာပေါ့နော်အဲ့တော့ငါးကျိုး open ပြီးရင်6ကျိုး open တီးမယ်ပြီးရင်အောက်က1နဲ့3ကိုဒီမှာလက်ကလေးနဲ့ဆွဲမယ်ပြီးရင်6ကျိုး3ခွက်ပေါ့နော်လက်တန်းလေးနဲ့နော်6ကျိုး3ခွက်အဲ့လိုတက်လက်စီပေါ့နော်ရှစ်ပါပေါ့ပြီးရင် G ရောက်သွားမယ်ဒီအဲ့တော့ကျွန်တော် G ကို6ကျိုးလေးကိုတီးမယ်နှစ်ချက်တီးမယ်ပြီးရင်တစ်ချက်စီပဲတီးမယ်နော်သူ piano တွားတဲ့မူလေးအတိုင်းပဲပေါ့နော်ဒီF major 7နဲ့အဲ့မှာ G တီးတယ်လို့ပဲနော်အဲ့ chorus မှာကျွန်တော်တို့ C ပေါ့နော်ပြီးရင် G A minor E minor ပြီးရင် F ပြီးရင် C ပေါ့နော်ပြီးရင် G နှစ်ပါးပေါ့အဲ့လိုသူ chorus လက်ခတ်လေးက down down up up down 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 up up down ဒါလေးပါပဲ1 2 3 4 down down up up down bridge မှာဒီ F ရိုးရိုးလေးပေါ့နော်နှစ်ပါးပြီးရင် D minor 7လေး D minor 7ကဒီ F ကိုင်းနေနဲ့ဒီလက်တကြွယ်နဲ့လက်တန်းလေးလွတ်လိုက်တာပေါ့နော်ဒီမှာ1 2က3ရထားပဲဒါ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 D minor 7လေးဒါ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 ဆို G ပေါ့နော်လာလာဆိုပြီးတော့A flat dim ပေါ့နော်ဒီကိုင်းနဲ့ဒီအတိုင်းလေးဒီဘက်တိုးလိုက်ဒီရှက်ပေါ့နော်အဲ့အပေါ်တစ်ဆင့်ဒီလိုတွားလိုက်အပေါ်တင်လိုက်ပါတော့နော်ဒါ1 2 3မို့ပဲနဲ့2 3 4အဲ့မှာလွတ်သွားတဲ့တစ်ကျိုးကိုလက်တန်းလေးထောက်လိုက်တာ A flat dim ဒါပေမဲ့ bass ကဒီဘက်ကိုတာမှာနော်လာလာဒါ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 
နဲ့တိမ့်သွားတာပေါ့နော်ဒီချင်းကိုဒီလိုလက်ကလေးနဲ့ဒီလိုတီးဖို့အစမပြေတဲ့လူတွေကတော့တောင်း down down up down up down up down down up down up down up 1 2 3 4 1 2 3 4 down down up down up down up down down up down up la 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 down down up down up down up အဲ့လိုမျိုးလေးလည်းတီးလို့လည်းရပါတယ်เนาะအဲ့တော့ဒီချင်းလေးမှာကျွန်တော်တို့เนาะခဏလိုမယ်လိုဒီလေးနဲ့တီးမယ်ဆိုရင်လည်းဖြည်းဖြည်းချင်းလေ့ကျင့်ရပါတယ်เนาะတရားလေးပေါ့နော်